အဲ့မှာကျွန်တော် Chelsea တင်းကိုအားပေးနေကြတဲ့ Chelsea ချစ်ညီကောင်မောင်တို့အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်လည်းဥစ္စာပေါ်မှာနှုတ်ခွန်းဆက်သလိုက်ပါတယ်။ဆိုတော့နေ့လည်ကင်း Chelsea တင်းလေးတွေတော့ဖြစ်သွားမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ခင်ဗျ။အဲ့ဒါကကျွန်တော်လက်ရှိတာထွက်ပေါ်နေတဲ့ Chelsea တင်းအကြောင်းအရာလေးတွေ update news လေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဗီဒီယိုမှာတင်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျ။ဆိုတော့ကျွန်တော်တို့ဆက်လိုက်ကြရအောင်ပေါ့နော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ရဲ့ကိုသမားအနေအတွက်အခုချိန်မှာသတင်းတွေကပြန်လည်ပြီးတော့လှုပ်ခတ်လာတာကိုကျွန်တော်အနေနဲ့တွေ့ရတာဖြစ်ပါတယ်ပထမတော့ကျွန်တော်တို့ဒီ transfer ရဲ့အစားပိုင်းမှာကလေးကအတန်တွေကတော့စူးစူးညံ့ညံ့ထွက်ပေါ်ခဲ့တာရှိတယ်ကိုသမားနေရာနဲ့ပတ်သက်ပြီးတော့ပေါ့နော်ဆိုတော့နောက်ပိုင်းမှာအဒရာမန်ဒီကတော့ထွက်ခွာသွားပြီမဲ့ကာပါရီဇာပါလကာကိုကချက်စီတင်းနေနဲ့ဆက်လက်ပြီးတော့အသင်းမှာပဲရှိနေခဲ့တယ်ပေါ့နော်ဒါမော်ရစီယိုပိုချက်တီနိုရောက်လာပြီးနောက်ပိုင်းမှာဆိုလို့ရှိရင်လည်းကာပါရီဇာပါလကာနဲ့ပရီစီဇန်တွေကိုဖျက်ဆီးတဲ့အခါမှာလက်ရှိနီးပြကြီးဖြစ်တဲ့ပိုချက်တီနိုကိုယ်တိုင်ကကာပါရီဇာပါလကာရဲ့အနေထားဒီပုံမှာသဘောကျနှစ်သက်တဲ့အတွက်ကိုသမားနေရာအတွက်ချက်စီတင်းနေနဲ့လော်ဒလင်ကြီးမလုပ်တော့ဘူးပြီးတော့အင်တာရဲ့အိုနာနာတို့ဘာတို့ကလည်းနောက်ပိုင်းမှာကျွန်တော်တို့ဒါဟိုအဆင်မပြေတော့တဲ့အနေထားမျိုးတွေလည်းဖြစ်ခဲ့တဲ့အနေထားမှာကိုသမားရဲ့အတန်ဒီကတော်တော်လေးတိတ်သွားတဲ့အနေထားမျိုးကျွန်တော်တွေ့ခဲ့ရတာဖြစ်တယ်ဒါပေမဲ့အခုတော့ဘိုးသမားအနေနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့သတင်းတွေကလှုပ်ခတ်လာခဲ့တယ်အဲ့ဒါကလက်ရှိကျွန်တော်တို့ transfer မှာ Chelsea အသင်းနဲ့အမြဲတမ်းဆက်ဆံနေရတဲ့ Brighton ရဲ့ဘိုးသမားဖြစ်သူကျွန်တော်တို့ Robert Sanchez ကို Chelsea အသင်းအနေနဲ့စိတ်ဝင်စားနေဆိုပြီးတော့အတန်တွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်ကစားသမားကကျွန်တော်လက်ရှိ Brighton ရဲ့ကစားသမားဖြစ်တယ်နောက်ပြီးတော့ကျွန်တော် Spain လက်ရွေးစင်ဘိုးသမားတယောက်လည်းဖြစ်တဲ့အနေထားမှာ Chelsea သမားကဒီ Caparisa Palaga နဲ့အပြိုင်ပုံစံမျိုးအဖြစ်သဘောကျနေတာဖြစ်တယ်လို့သိရတယ် Chelsea ဒီ Caparisa Palaga ကိုရောင်းချဖို့အတွက်ကြိုးပမ်းခဲ့ပေမဲ့လည်းအဆင်မပြေခဲ့တဲ့နောက်မှာကျွန်တော်တို့ဘိုးသမားနေရာအတွက်ပတ်စံအများကြီးမတုံးတော့ပဲနေပေါ့နော်ဟိုဈေးအရလည်းprice အရကျွန်တော်တို့အတိုင်းအတာတစ်ခုတည်တင်မယ်နောက်ပြီးတော့ Caparisa Palaga ကိုလည်းကောင်းကောင်းကျွန်တော်တို့ pressure ပေးနိုင်မယ်ပြီးတော့ Caparisa Palaga ရဲ့နေရာမှာလည်းကောင်းကောင်းအစားထိုးနိုင်ရမယ်ဆိုတော့ strategy တွေနဲ့ကြည့်တဲ့အခါမှာကျွန်တော် Robert Sanchez ကတော်တော်လေးအဆင်ပြေတဲ့အနေအထားမျိုးမှာဖြစ်တယ်လို့ Chelsea တင်းရဲ့တာဝန်ရှိသူတွေကသုံးသပ်တယ်လို့ကျွန်တော်သိရတယ်နောက်ပြီးတော့လက်ရှိ Chelsea တင်းရဲ့ကျွန်တော် keeper coach တယောက်ဖြစ်တဲ့ Van Robert ကိုတိုင်းကလည်းတစ်ချိန်က Brighton မှာကျွန်တော် Robert Sanchez နဲ့ကျွန်တော်လက်တွဲပူးခဲ့တဲ့အနေအထားတွေရာဒီကိုသမားအပေါ်မှာ record မှတ်ပေးထားတာတွေလည်းရှိတယ်ပေါ့နော်ဒါကြောင့် Chelsea တင်းဘက်က Robert Sanchez ကိုလာမယ့်ရက်တွေမှာ transfer option တစ်ခုအနေနဲ့ကိုသမားနေရာအတွက်ဆက်လက်ပြီးတော့ဒါလှုပ်ဆောင်သွားမယ့်အနေအထားမျိုးတွေရှိနေလို့သိရတာပဲဖြစ်တယ်လက်ရှိ market ပေါက်ကြေးရလဲ euro 22တန်းလောက်ဖြစ်တဲ့အတွက် Chelsea အသင်းအနေနဲ့ euro တန်း30လောက်သုံးပြီးတော့ဒီကိုသမားကိုခေါ်သွားနိုင်တဲ့အနေအထားမျိုးတွေရှိနေတာပဲဖြစ်တယ်လောလောဆယ်ချိန်ထိတော့ Chelsea တင်းဘက်ကလုံးဝ decision နဲ့ပတ်သက်ပြီးတော့ offer လောက်တာမျိုးတွေ contact လောက်တာတွေတော့မရှိသေးဘူးပေါ့နော်ဒါပေမဲ့ရထားတဲ့ထဲမှာတော့ Robert Sanchez ကကျွန်တော်ကိုသမားနေရာအတွက်ပါဝင်လာခဲ့ပြီဖြစ်တယ်လို့သိရပြီးတော့ Caparisa Palaga နဲ့အပြိုင်ဘိုးသမားနေရာအတွက်ကျွန်တော်စောင့်ကြည့်သွားမှာဖြစ်ပါတယ်။လာမယ့်ရာသီမှာပေါ့နော်။ဆိုတော့အဲ့လိုမျိုးအနေထားလေးကျွန်တော်တို့ညတွေ့ရပါတယ်။နောက်ပြီးတော့ကျွန်တော်တို့အစ်စ်ခေါ်ယူထားတဲ့ကျွန်တော်တို့ဒီကိုယ်လည်းကစားသမားလေးဖြစ်တဲ့ Leslie Yugo Chukwu ကိုတော့ကျွန်တော်ရဲ့နီးပြကြီးဖြစ်တဲ့ Mauricio Pochettino ရဲ့ confirm ချက်အရဆိုရှင်ရင်ကစားသမားအနေနဲ့ US Store ကိုလိုက်ပြီးတော့ join သည်ဖြစ်စေမ join သည်ဖြစ်စေအနှားသွားမှာဖြစ်တယ်လို့ကျွန်တော်သိရပါတယ်။ဒါကတော့ကျွန်တော်တို့ကစားသမားကိုအသင်းကြီးမှာနေရာပေးခြင်းနဲ့ညီကိုတွေအတွက်ကတော့အတရင်ကောင်းမဟုတ်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်။ယူကိုချူကိုကိုဟို pre-season တွေမှာပါဝင်သည်ဖြစ်စေမပါဝင်သည်ဖြစ်စေပေါ့နော်။သူကအငားပဲသွားမှာဖြစ်တယ်လို့သိရပါတယ်။ဆိုတော့ကျွန်တော် strawback ကိုပဲ Chelsea အသင်းအနေနဲ့အငားပြန်ချမယ့်အနေအထားမျိုးဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်ပြောသလိုပေါ့နော်။ဒီကိုစားသမားလေးကိုခေါ်လိုက်ပေမဲ့ Kaisido ရဲ့အနေအထားကတွေးအေးသွားတာမျိုးလုံးဝမရှိဘူးဆိုတဲ့အနေအထားကြောင့်ကျွန်တော်ကွင်းလဲ option အတွက်ဒီကိုစားသမားလေးကလက်ရှိအချိန်မှာတော့လက်တလုံးအနေအထားရတော့ Chelsea အသင်းရဲ့ option ထဲမှာမပါသေးဘူးလို့ပဲကျွန်တော်အနေနဲ့ရည်ပူရအားဖြင့်ကျွန်တော်ကောက်ချက်ချမှာဖြစ်ပါတယ်။ကစားသမားအနေနဲ့အငားသွားမှာဖြစ်ပါတယ်။ဆိုတော့တစ်ဖက်မှာလည်းကျွန်တော်တို့ဒီ Kaisido နဲ့ပတ်သက်ပြီးနောက်တော့ report တွေကဆက်ဆက်ပြီးတော့ပေါ့နော်။ Chelsea team ဘက်ကလက်ရှိအချိန်မှာ Kaisido အတွက် Brighton လိုချင်တဲ့ဂျေးမျိုးနဲ့နှိစက်မှုရှိအောင်ဂျေးမျိုးဆိုတာတဲ့ Brighton ရဲ့ဓမတ်အနေနဲ့နှိစက်မှုရှိအောင်ပေါ့နော် Chelsea team ဘက်ကတိုးမြင့်ပြီးတော့ကန်လန်သွားဖို့အတွက်ထပ်ပြီးပြင်ဆင်နေလို့သိရတာပဲဖြစ်ပါတယ်။ဒီနေရာဒီ transfer window မှာကွင်းလည် option အတွက်Chelsea အနေနဲ့ကြည့်တဲ့နေရာမှာ Kaisido ဟာသူတို့အတွက် suitable ဖြစ်ဆုံး option တစ်ခုအနေနဲ့လက်ရှိအချိန်ထိဆက်လက်ပြီးသတ်မှတ်ထားဆဲဖြစ်တဲ့အတွက်ပေါ့နော်။ကစားသမားကို Chelsea အနေနဲ့အရာကြိုးပမ်းသွားမှာဖြစ်တယ်လို့သိရတယ်။ကစားသမားကိုယ်တိုင်ကလည်းလက်ရှိအချိန်မှာ Chelsea ရဲ့စိတ်ဝင်စားမှုအပေါ်အပြည့်အဝကျွန်တော်တို့အရင်တိုင်းပဲပေါ့နော်။ဟို Chelsea နဲ့ verbal agreement ရထားတဲ့အတိုင်းပဲဆက်လက်ပြီးတော့ကစားသမားဘက်ကလည်းစိတ်ဝင်စားနေဆဲဖြစ်တယ်။ position လည်းလုံနေတယ်။ဒါကြောင့်မလို့ Kaisido ရဲ့အနေထားဒီကျွန်တော်တို့ပြတ်ပြဲသွားတာမျိုး stop ဖြစ်သွားတာမျိုး
လုံးဝမရှိဘူးဆက်လက်ပြီးတော့ Chelsea နဲ့ Brighton တာဝန်ရှိသူတွေကြားမှာဆွေးနွေးမှုတွေကဆက်လက်ပြီးရှိနေဦးမှာဖြစ်တယ်လို့ကျွန်တော်တို့သိရပြီးတော့ Chelsea သင်းဘက်ကအတက်နိုင်ဆုံးပုံတော့ Brighton ရဲ့ဓမတ်တွေနဲ့ကိုက်ညီမှုရှိအောင်ကျွန်တော်တို့ကြိုးပမ်းသွားမယ်လှုပ်ဆောင်သွားမယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့ကွင်းလက်အတွက်ဂိုင်းစီဒိုးသားလင်းဆက်လက်ပြီးတော့ Chelsea သင်းရဲ့အဓိကပြမှတ်အဖြစ်ရှိနေသေးတယ်လို့ကျွန်တော်တို့အနေနဲ့သတ်မှတ်လို့ရတာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့ဒါကျွန်တော်တို့ဒါ Kylian Mbappe နဲ့ Chelsea အသင်းကသတင်းတွေထွက်ပေါ်နေတဲ့အချိန်မှာကျွန်တော် Mauricio Pochettino ကလည်းမနေ့ကပွဲပြီး interview မှာပေါ့နော်။သူ့ကိုလက်ရှိ tight sit option နဲ့ပတ်သက်ပြီးတော့မေးမြန်းတဲ့နေရာမှာအခုလိုပဲမှတ်ချက်ပြန်ပေးခဲ့တာကိုတွေ့ရပါတယ်။အဲ့ဒါကတော့လက်ရှိသူ့ရဲ့အသင်းမှာရှိနေတဲ့ striker တွေနဲ့ပတ်သက်ပြီးတော့သူ့အနေနဲ့အတော်လေးကျေနပ်အားရမှုရှိတယ်လို့ Mauricio Pochettino ကပြန်လည်ဖြေကြားခဲ့တယ်။လက်ရှိရာသီကြိုးချေစွမ်းပွဲစဉ်တွေမှာပြသနေတဲ့ Nicolas Jackson တို့ရဲ့ကျွန်တော်performance mind တွေ Christopher Nkankuro ရဲ့ performance mind တွေအရာနီးပြကြီးပိုချက်တီနိုအနေနဲ့သဘောကျတဲ့အပိုင်းတွေအများကြီးရှိတယ်ပြီးတော့သူ့ရဲ့တောင်းပန်တွေကအနေထားရင်းနဲ့ပတ်သက်ပြီးတော့လည်းနီးပြကြီးအနေနဲ့သဘောကျတဲ့အပိုင်းတွေရှိနေသည့်တိုင်အောင်ပိုချက်တီနိုက confirm ခဲ့တာတခုကတော့သူလက်ရှိအခြေအနေပေါ်မှာကျေနပ်သည့်တိုင်အောင်ကျွန်တော်တို့ summer transfer window အဆုံးထိစောင့်ကြည့်သွားဖို့အတွက်လိုအပ်တယ်ဆိုပြီးပြောခဲ့ပါတယ်အဲနောက်ထပ်striker တူထပ်ပြီးတော့ခေါ်ယူသင့်မခေါ်ယူသင့်ဆိုတာ ਨੇ ပတ်သက်ပြီးတော့လက်ရှိအနေအထားဘလောက်ပဲကောင်းသည်ဖြစ်စေပေါ့နော်ကျွန်တော်တို့လိုရာသီ transfer window အဆုံးထိသူတို့အနေနဲ့ဆက်လက်စောင့်ကြည့်သွားဖို့လိုအပ်တယ်ဆိုပြီးတော့ပြောကြားခဲ့တာဖြစ်ပါတယ်ဆိုတော့လက်ရှိချိန်မှာတနင်္လာနေ့ထွက်နေရတာကလည်းဒါကျွန်တော်တို့ဒီ Burson Jammey ရဲ့ President ကြီးကိုတိုင်ကဒါ Chelsea သင်းရဲ့ပိုင်ရှင်တူဖြစ်တဲ့ Top Bowl နဲ့တိုက်ရိုက်ဆိုသလိုကျွန်တော်တို့ချိတ်ဆက်ပြီးတော့ပေါ့နော်သူတို့ရဲ့ကစားသမားဖြစ်သူ Kylian Mbappe ကိုခေါ်ယူမှုပြုလုပ်ဖို့အတွက်ကျွန်တော်တို့ pushing လုပ်နေဆိုတဲ့အတန်ဒီလေကြားနေရတဲ့အနေအထားမျိုးဖြစ်တယ်။ဒါပေမဲ့ဒီ Kylian Mbappe နဲ့ပတ်သက်ပြီးတော့ interview တစ်ခုဟိုလုပ်ခဲ့တော့ကတော့ဟို Pochettino အနေနဲ့ညှဉ်းဆန်ခဲ့တာ ਈ တော့ရှိတယ်ပေါ့နော်။ Neymar နဲ့ပတ်သက်ပြီးတော့လည်းဒီလိုပါပဲ။ဒါပေမဲ့လည်းဘလို့ပဲစူစီကာမှုပေါ့နော်။ Chelsea သင်းကတိုက်စစ်မှုတအုပ်ကိုထပ်မံပြီးတော့အလိုရှိနေစေဖြစ်တယ်။လက်ရှိဈေးကွက်အတွင်းမှာလည်း Chelsea သင်းစိတ်ဝင်စားနေတဲ့တိုက်စစ်ကစားသမားကအမှန်တိုင်းပြောရလို့ရှိရင်အတန်တော်တော်လေးညှိနေတယ်ပေါ့နော်။ဆိုတော့ဘယ်ကစားသမားဆိုပြီးတော့ concentrate လုပ်ထားတဲ့ပုံစံမျိုးကျွန်တော်ကတော့မကြားမိထားဘူးအဲ့ဒီအတွက်ကျွန်တော်တို့ဘာဆက်ဖြစ်မလဲဆိုတော့တော်တော်လေး surprise ဖြစ်စရာအနေအထားမျိုးတွေလည်းရှိကောင်းရှိလာနိုင်တယ်လို့ကျွန်တော်အနေနဲ့တော့ယူဆတယ်ပေါ့နော်နောက်ပြီးတော့ Pochettino အနေနဲ့လက်ရှိချိန်မှာသူ့ရဲ့ခံစစ်အတွက် Trevor Chalobah လေးကိုလည်း option တစ်ခုအနေနဲ့စောင့်ကြည့်တာတွေလေ့လာတာတွေ analyze လုပ်တာတွေရှိနေတော့မှဖြစ်တယ်လို့သိရပါတယ် Chalobah ရဲ့ဒဏ်ရာနဲ့ပတ်သက်ပြီးတော့လည်းမပြင်းထန်ဘူးအတွက် Pochettino ဘက်ကမျှော်လင့်နေတာတွေလည်းရှိတယ်လို့သိရပြီးတော့သူ့ရဲ့ခံစစ် option ထဲမှာ Chalobah လေးကိုသူ့အနေနဲ့သဘောကျတဲ့အပိုင်းတွေရှိတယ်လို့သိရပါတယ်ဒါပေမဲ့အသင်းဘက်ကတော့ Trevor Chalobah ကိုဒီလိုရသည် transfer window မှာရောင်းချဖို့အတွက်ရှိနေတယ်ဆိုပြီးတော့ဒါကျွန်တော်အတန်တွေထွက်ထားတာပေါ့နော်။ Chalobah လေးရဲ့အနာဂတ်ကလည်းဒီ transfer window မှာဘာဖြစ်သွားမလဲဆိုတော့ကိုကျွန်တော်နေနဲ့ဆက်လက်ပြီးတော့စောင့်ကြည့်ရမယ့်အနေအထားတရားမှာရှိနေသေးတယ်ပေါ့နော်။ဒါဆိုခန်းစီအတွက်ကျွန်တော်ဒီစာစီကိုလည်းခေါ်လိုက်တယ်ပေါ့။ဘူခန်းစီအတွက်ဒီစာစီကိုလည်းခေါ်ထားတဲ့အနေအထားမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အသေးမှရှိတဲ့ခန်းစီမှုတူးလောက်ကတော့ထွက်သွားနိုင်တယ်အနေဆုံးပေါ့နော်။ Lawson Chalobah ကတော့အဲ့ဒီအချိန်မှာရာဂိုင်တော့အများဆုံးဖြစ်နေလို့ကျွန်တော်ယူဆတာပဲပေါ့နော်။ဆိုတော့ဒါတွေကတော့ကျွန်တော်နေဒီဘလူးမှာပြောပြခြင်းနဲ့ Chelsea တရင်အကြောင်းအလေးတွေပဲဖြစ်ပါတယ်။စုံတီကြည့်ရှုအားပေးကြတဲ့ညီကိုရီအားလုံးကိုကျွန်တော်နေကျေးဇူးအများကြီးတင်ပါတယ်။ CBTV YouTube Channel နဲ့ Blind Facebook Page တွေမှာ Chelsea တရင် Chelsea ကြောင်းတွေကိုမျှဝေပေးနေလို့ Like and Subscribe Like and Follow ပြုလုပ်ပြီးတော့အားပေးနိုင်ပါတယ်ခင်ဗျာ။ဒီဗီဒီယိုကိုလည်းကြည့်နေတတ်တယ်ဆိုလို့ရှိရင် Like and Share လေးနဲ့ပုံညီပေးသွားကြပါဦးလို့တောင်းဆိုနေပဲ။အားလုံးပဲ See you next video ပါခင်ဗျာ။